အိုင်းစတိုင်းပြောခဲ့ပူပါတယ်တတိယကမ္ဘာစစ်ကိုဘလို့လက်နက်နဲ့တိုင်မလဲမသိပေမဲ့စဒုထစစ်ပွဲကိုတော့ကြောက်ခဲတွေနဲ့တက်ရလိမ့်မယ်တဲ့တတိယကမ္ဘာစစ်သားတကယ်ဖြစ်လာခဲ့ရင်ဘာရီဆက်ဖြစ်မလဲဒါဟာလူသားမျိုးနွယ်တစ်ခုလုံးအတွက်အဆိုးဝါးဆုံးအိမ်မက်ဆိုးပါပဲစစ်ပွဲကအရင်နဲ့တူမှာမဟုတ်ပါဘူးစိုက်ဘာတိုက်ခိုက်မှုတွေနဲ့စတင်ပြီးတကဘာလုံးကအင်တာနက်နဲ့လျှက်စစ်မြူတွေပြတ်တောက်သွားနိုင်ပါတယ်စစ်မြေတွေမှာတော့လူတွေအစားအတန်ထက်မြန်တဲ့ hypersonic ဒုံးကျည်တွေကမိုင်ပေါင်းထောင်ကြီးအကွာကနေပစ်ခတ်ကြမှာပါ AI စစ် robot တွေနဲ့ drone အုပ်ကျင်းတွေကကောင်းကင်ကိုလွှမ်းမိုးထားပြီးစစ်ပွဲဟာလူသားဆန်ကိုကင်းမဲ့သွားမှာဖြစ်ပါတယ်ဒါပေမဲ့အဆိုးဝါးဆုံးအန်ဒီရကတော့ nuclear ပါပဲခေါင်းဆောင်တယောက်ကခလုတ်တစ်ချက်နှိပ်လိုက်ရုံနဲ့အရာအလုံးပြီးဆုံးသွားနိုင်ပါတယ်။ပောက်ကွဲမှုတွေကြောင့်မြို့ကြီးတွေဟာစက္ကန့်ကွိုင်းအတွင်းပြာကျသွားပြီးတန်းပေါင်းများစွာသောလူတွေအသက်ဆုံးရှုံးရပါလိမ့်မယ်။ဒါဟာအဆုံးသတ်မဟုတ်သေးပါဘူး။ပောက်ကွဲမှုကထွက်တဲ့မိကူးမြဲတွေကနေအောင်ကြီးကိုပိတ်ဆို့ပြီး nuclear စောင်းရာတွေစတင်ပါလိမ့်မယ်။ကဘာကြီးဟာအေးခဲသွားပြီးစိုက်ပျိုးကြီးတွေပျက်စီးကဘာတဝိုင်းမှာအစာရေစာပြက်လန်းမှုတွေဖြစ်ပေါ်လာမှာပါအသက်ရှင်ကျန်ရစ်သူတွေဟာရေဒီယိုတတိကြွအန်တီရဲ့ကြောင့်မြေအောက်ကတုတ်ကျင်းတွေထဲမှာပုံအောင်နေရပါလိမ့်မယ်ငွေကြေးစနစ်တွေဘဏ်တွေပျက်စီးသွားပြီးသက်ဆန်စရာစက်ကုစုပ်တွေဖြစ်သွားမှာပါအစားအစာနဲ့ဆေးဝါးကသာတန်ဖိုးရှိလာမှာပါနီးကျင်ညာတွေပျောက်ဆုံးသွားပြီးလူသားတွေဟာလျှက်စစ်မီးမရှိစက်တွေကြီးမရှိတဲ့ခေတ်ကိုပြန်ရောက်သွားနိုင်ပါလေစက်တုထကဘာစစ်ဖြစ်လာခဲ့ရင်တော့လူသားတွေဟာတကယ်ပဲကြောက်ခဲတွေတုတ်တွေနဲ့ပြန်တိုက်ခိုက်ကြရတော့မှာပါဒါကြောင့်ဒီအိမ်မက်ဆိုးဘက်တော့မှမထစ်လာဖို့ငင်းချမ်းရေးကိုတန်ဖိုးထား